ဆွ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 နဲ့ဆိုတော့အရာအလုံးမှာတော့စူးစမ်းအားထုတ်မှုကတော့အများရှိရတာပေါ့နော်အဲကိုယ်လုပ်တဲ့အလုပ်တစ်ခုအပေါ်မှာကိုယ်မှာအမှားပါတာကိုဆိုလို့ရှိရင်ကိုယ်အမြဲတမ်းထားရတယ်နောက်ပြီးကိုယ်အမြဲတမ်းစူးစမ်းနေရတယ်ဆိုရဲဟာပေါ့ဘလောက်ကြီးပဲကံကောင်းနေတယ်ပြောစူးစမ်းအားထုတ်မှုမပါရင်တော့အဆင်မပြေနိုင်ဘူးလို့ကိုယ်ကချက်ပါတယ်ဇကာရီယာကာရက်တာနဲ့ပုံမမိတာနဲ့ရောကွာခြားမှုရှိပါတယ်။အာဇကာရီယာမေဖို့တော်တာကပုံစံလေးတစ်မျိုးဖြစ်ပြီးတော့သူ့ဘဝမှာတွေ့ကြုံရတာလေးကပုံစံတစ်မျိုးဖြစ်တယ်ဆိုတော့လေမတူတဲ့ကာရက်တာတစ်ခုကိုမြင်တွေ့ရမယ်လို့ပိုကချင်ပါတယ်။ဟုတ်ကဲ့။အာပိုကအမြဲတမ်းကိုယ့်ထက်တပါရင်ဝါရင်အနေနဲ့တရုပ်ဆောင်ရာခွင့်ရတာကပိုအတွက်အရန်ကံကောင်းပါတယ်။အဲ့ဒီအတွက်လည်းကိုကိုကိုအမြဲတမ်းကံကောင်းတယ်လို့မှတ်ယူအဲပြီးတော့မိမွေးစီကလည်းပညာကြီးလည်းအများကြီးရတယ်မိမွေးကိုစတွေ့တော့ခါကျတော့ကိုကငငယ်လေးတွေကကြိုက်ခဲ့ရတယ်မင်းသမီးကြီးဆိုတော့ရှိန်တာပေါ့နော်အာရှိန်နေဆိုပေမဲ့လည်းမိမွေးကအရင်သဘောကောင်းတယ်ခမင်းစားရအစားမိမွေးချမင်းဆိုင်လာစားသမီးဆိုတော့စကားပြောတယောက်နဲ့တယောက်ကြာလာတဲ့အခါမှာအရင်ကိုရင်းနှီးပြီးတော့ကိုရဲ့အတော်ခံစားရပါတယ်အော်ငငယ်တွေကမိမွေးရဲ့ acting လေးဆိုတာဒါတချက်ဆိုတချက်ဆိုတလောက်ပြောစမှတ်ပြရတာကြီးပဲဆိုတော့လေငငယ်တော့နေ့နှလုံးသားမျိုးရောဘာလို့စသဖြင့်အကုန်လုံးကနာမည်ကြီးရဲ့ကားကြီးဆိုတော့ဟိုဒါငငယ်တွေကအငြင်းတန်းတတိထားမိရဲ့မင်းသမီးကြီးဆိုတော့ဟုတ်လားမင်းမွေးရတော့ဟို acting နဲ့ပတ်သက်ရင်တော့ဒါပြောစရာမလိုပဲဆရာတဆူပဲလေနော်ဟိုဘယ်အချက်မှဘလို့လေးလုံးလိုက်မယ်ဆိုတာလုံးဝ timing နဲ့ကွက်တီကိုကအစအဟောင်းသားလေးနဲ့သူ acting သူတရုပ်ဆောင်တဲ့ခါကျရင် commoditor နောက်ကနေထိုင်ကြည့်နေရတဲ့အခါမျိုးကြီးလည်းအများကြီးရှိပါတယ်အာတရုပ်နဲ့တရုပ်တော့အများကြီးမတူပါဘူးပေါ့နော်ကိုယ်ပေးထားချက်ပုံမှာကိုယ်လုံခွင့်ရတဲ့ဟာနဲ့အဲကန်ဆိုတဲ့အရာမျိုးကတော့ကိုယ်ကန်ကောင်းတဲ့အလှည့်ရှိရင်ရှိတယ်လို့ကိုယ်အတွက်အဲကန်အားနေတဲ့အချိန်လည်းရှိချင်ရှိမှာပဲပေါ့ဟိုနေ့ရက်ဒေတာကနေမြင့်တက်ကြနဲ့သွားတာဆိုတော့ဘယ်လိုပြောလဲကိုယ်ပေးထားတဲ့ပေးထားချက်ပုံမှာအကောင်းဆုံးကြိုးစားရမယ်လို့ပဲမှတ်ယူထားပါတယ်ဟုတ်ကဲ့အာကဲအားနေတဲ့အချိန်ဆိုတော့ဘယ်လိုပြောရမလဲအတိအကျရရလို့ပြောလို့မရဘောတော့ဒါပေမဲ့အလုံးလုံးဒီအလုံးလုံးတယ်ဆိုရဲဟာကိုယ့်ရဲ့စိတ်ခံစားချက်နဲ့အလုံးလုံးရတာဆိုတော့ကိုနောက်ကိုယ့်ရဲ့ဟိုနောက်ွယ်မှာကိုယ့်ရဲ့ personally ဘယ်လောက်ပဲနေမကောင်းတဲ့ရက်ပဲဖြစ်ဖြစ်စိတ်ညစ်နေတဲ့ရက်ပဲဖြစ်ဖြစ်ကင်မရာရှေ့ရောက်ရင်တော့ပြုံးပျော်နေရတဲ့ဟာဖြစ်တဲ့အတွက်အချို့ရက်လေးတွေမှာတော့အခက်အခဲရှိခဲ့ရလေအဲ့လိုမျိုးတော့ကြုံမှုပါတယ်ဒါပေမဲ့အရင်ဟိုဘယ်လိုပြောမလဲကံအားနေတယ်ဆိုတော့ကိုယ်တို့လည်းတစ်ခါတိချင်မှတော့တိလိုက်ပဲပေါ့နော်ဟုတ်အဲဆွဆွရှူရှူနဲ့ဆိုတော့အရာအလုံးမှာတော့စူးစမ်းအားထုတ်မှုကတော့အများရှိရတာပေါ့နော်အဲကိုယ်လုပ်တဲ့အလုပ်တစ်ခုအပေါ်မှာကိုယ်မှာအမှားပါတာကိုဆိုလို့ရှိရင်ကိုယ်အမြဲတမ်းထားရတယ်နောက်ပြီးကိုယ်အမြဲတမ်းစူးစမ်းနေရတယ်ဆိုရဲဟာပေါ့ဘလောက်ကြီးပဲကံကောင်းနေတယ်ပြောစူးစမ်းအားထုတ်မှုမပါရင်တော့အဆင်မပြေနိုင်ဘူးလို့ကိုကချက်ပါတယ်ဟုတ်ကဲ့ကိုတို့ရဲ့ဒီရင်းနေကြွေးရဲ့ကျဲဆိုရဲဇကာလေးကိုတစ်ဖွဲ့သားလုံးကအချိန်ကာလအားဖြင့်လေးလကြော်လောက်ကြာအောင်တော့အဲစိတ်ကောလူရောနင်းနင်းညံ့ညံ့စူးစမ်းခဲ့ကြရအောင်ပေါ့နော်ဆိုတော့ဒီဇကာလေးကိုပြိသက်တွေအားလုံးကချစ်ခင်နှိမ့်သက်ပေးကြအောင်လည်းအများကြီးညှော်လင့်နေပါတယ်အများကြီးချစ်ခင်ကြမယ်လို့လည်းကိုကယုံကြည်ပါတယ်ကျေးဇူးအများကြီးတင်ပါတယ်